ဒီဆိုပါArakan blog ပိုင်း Dribble page ကပြန်လည်ကြည့်ဆိုပါရယ်အခါခါဆိုလို့ရှိခဲ့ Joan ဖွင့်ထားရဲ့ Bright Learning Academy ကနေတင်ဆက်တဲ့100 nouns တတိယအကင်မြောက်ဖြစ်ပါရဲ့ပထမအကင်ကပထမဆုံး100 noun ပါနဲ့နောက်အလုံးတရားကိုဖွင့်ထားခဲ့ဒုတိယမှာလည်းဒုတိယဗီဒီယိုဖိုင်နဲ့နောက်အလုံးတရားဖွင့်ထားပြီးဖြစ်တယ်အခုတစ်ခါမှလည်းနောက်အလုံးတရားဖွင့်ထားပြီးဖြစ်တယ်စုစုပေါင်းနောက်အလုံးပေါင်း1900တီကိုအကျွမ်း page ကနေပြီးတော့တစ်ဆင့်ချင်းအပတ်စဉ်ဖော်ပြလောက်ဖိတ်ပါရတဲ့ကြောင့်ကိုကအင်္ဂလိပ်စာမှာ nouns တွေရောကငုံမွန်ကျွန်းကျွန်းချင်းနဲ့သိရှင်ဆိုလို့ရှိရဲ့ကျွမ်းရဲ့ page ကို follow ထားဖို့မမိပါခဲ့အကျွမ်းပြခတ်ချင်ပါတယ် Okay ကျွန်တော်တို့လေ့လာခဲ့ရအောင်ကျွမ်းအမြဲတမ်းတင်ပြအတိုင်းရတဲ့အင်္ဂလိပ်စာကိုအတန်ထွက်ပြရဲဖတ်ပြရဲစာလုံးပုံပြီးဖတ်ပြရဲအတန်ထွက်ပြရဲဘာသာပြန်ပြီးအေလိုမျိုးလုပ်ပြီးရှင်းရဖြင့်ကျွမ်းမှာလေ့လာနေလူတွေကaudio file နဲ့ထောင်ပြီးခဲ့အလုပ်လုပ်နေထောင်လို့ရရဲသူအိတ်ခါလေးမှာဖြစ်ဖြစ် audio file နဲ့ထောင်ပြီးခဲ့သူလေ့လာပြီးအဲ့လိုရရဲဆိုရင်သဘောမျိုးရှိတဲ့ကျွမ်း audio file ကိုတမင်လုပ်ပြီးထည့်ခြင်းဖြစ်ပါရဲ့အားလုံးကိုကျေးဇူးတင်ပါတယ်နံပါတ်1 depression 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 အတန်ထွက်တဲ့က depression လို့ဆိုလို့ထွက်လေ DED လို့ရွေး PRES press SION ဆင်းလို့ရပါနော် depression စိတ်သက်ကြရှင်ပါနဲ့တရားရောစိတ်သက်ကြရဲ့ depressed ဖြစ်တဲ့ depression ဖြစ်တယ်ဆိုရင်စိတ်သက်ကြရှင်လို့ဒီပြရပါရဲ့ဆရာဝန်ကတချို့လူနာတွေဆိုခဲ့ depression ဖြစ်နေတာမိလို့ရှိခဲ့အချင်းဆို main စိတ်သက်ကြနေတာလို့ပြောဆိုဖြစ်တယ်လို့ဒီပြရပါရဲ့ဒီကြောင့် depression ဆိုတဲ့စလုံးကကျွန်တော်ရဲ့ဒီပတ်ဝန်းကျင်မှာသုံးထားရှိရတဲ့သိထားပါလို့ပြောရှင်ပါရဲ့နံပါတ်2 imagination imagination စိတ်ကူးရင်မြင်အောင်ရှင်းပြတာအထက်မှာကိုယ့်ရဲ့စိတ်ကူးထဲမှာတစ်ခုခုမြင်အောင်လုပ်တယ် action ဆို imagination လို့ဒီခေါ် imagine ဖြစ်တယ် can you imagine yourself လို့ပြောတာကိုယ့်ဘာနော်ကိုယ့်မြင်အောင်ကြည့်ပါလို့ပြောဖြစ်တယ်နံပါတ်3 passion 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 ဆိုဆွေးလန်းခြင်းတစ်ခုခုကိုwhat is your passion ဆိုလို့ရှိရင်မင်းရဲ့ passion မင်းရဲ့ဝါသနာစိတ်ကူးဆွေးလန်းခြင်းနဲ့စိတ်ကူးထဲမှာဒီရဲ့အလုပ်ကိုလုပ်နေရပျော်ရဲဆိုလို့ရှိရင် passion ဖြစ်တဲ့ဆွေးလန်းဖြစ်တဲ့အကျွမ်းရဲ့ passion ရတော့အခုလိုမျိုးတင်ပြနေဆိုသဘောကျအကျွမ်းဒီမျိုး share လုပ်တဲ့ထေဒီစာသင်ဆိုဝါနာပိုင်းအကျွမ်းရဲ့ passion က teaching ဖြစ်တယ်ပါနဲ့တင်ပြပြရဆိုသဘောကျအမျိုးနံပါတ်4 percentage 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 ရာခိုင်နှုန်းအလိုက်တရားမှာဇာနဲ့ရာခိုင်နှုန်းလေရာခိုင်နှုန်းအတွက်ဒီခါမှာအမြဲတမ်းတရားပေါ်မှာ motivate အတွက်ပါရဲ့ရာခိုင်နှုန်းလိုက်တဲ့ရာခိုင်နှုန်းအလိုက်ပါနဲ့တခုခုရောက်ရင်ဆိုလို့ရှိရင်ရာခိုင်နှုန်းအလိုက်နားလည်ထားဖို့ရည်ကြည့်ပါရဲ့နံပါတ်5 resources resources အရင်အမြင့်တဘာဝအရင်အမြင့်ရှိလူတိုင်းမှာအရင်အမြင့်ရှိအရင်အမြင့် resources အရင်အမြင့် setting နံပါတ်6 setting setting နောက်ခံပုံကျင်ရှုခင်းကိုယ့်ရဲ့ setting ဆိုတဲ့စကားကိုအသုံးပြုရဝါကြနေရာမှာဝါကြပုံမှာမူတည်ပြီး setting ရဲ့အဓိပ္ပာယ်ပြောင်းလဲနိုင်ပါတယ်နောက်ခံတစ်ခုခုရဲ့ background နောက်ခံမှာ photographer နောက်ခံဆိုလို့ရှိရင် setting ကနောက်ခံလို့သုံးဖို့ဖြစ်တယ်ကိုယ့်ရဲ့ပတ်ဝန်းကျင်နေထားဆို setting ပါနေပြီးရှုခင်းနေထားအလုံးကအမျိုးမျိုးအပြောင်းလဲသုံးရပါတယ်နံပါတ်9 agency agency ကိုယ်စားလှယ်ပွေးစားရုံပါနဲ့ပွေးစားလုပ်ပြီးရုံးလေးဖြစ်တဲ့ income အရောင်းလို့ပဲဆိုလို့ရှိရင် agency နဲ့ဆက်သွယ်ဆိုတာကိုယ်စားလှယ်လုပ်တဲ့လုပ်ငန်းလေးဖြစ်တယ်နံပါတ်10 college college အသက်မွေးဝမ်းကျောင်းတက်နိုင်ရင် college ကျောင်းဖြစ်ပါရဲ့ college college ကျောင်းဖြစ်ပါရဲ့နံပါတ်9 connection connection ဆက်သွယ်ခြင်းတုံးနဲ့တယောက်ဆက်သွယ်ဖို့တဲ့ connection လုပ်ရပါရဲ့ connect လုပ်ရပါရဲ့နံပါတ်10 criticism criticism ဝေဖန်ခြင်းပြပါဝေဖန်ခြင်းဖြစ်တဲ့လူတယောက်ကတယောက်ကိုဝေဖန်ဆိုလို့ရှိရင်ဒါက criticism လို့ criticism လို့တယ် criticizeလို့တဲ့လူမဖြစ်ပါစေတယောက်ကပေါ့အတိတ်နေနဲ့အလားတာဝေဖန်နေရဆိုလို့ရှိရင် criticize လို့ခေါ်တယ် criticism လို့ခေါ်တယ်DBD depth အကွေးပါနဲ့အကျွေးDavid Cat ဒါပေမဲ့ David Cat ကဘန်ကဖြစ်တယ် depth ကအကျွေးဖြစ်တယ်နံပါတ်7 description DSCRIPTION description ဖွင့်ဆိုချက် description စလုံးရှယ်နဲ့အတန်ထွက်အခက်လိမ့်မယ်တချို့သောလူတွေအင်္ဂလိပ်စာကိုစာရေးလေ့လာလူတွေအတွက်ဆိုလို့ရှိရင်ခက်လိမ့်မယ် description DSCRIPTION description ဖွင့်ဆိုချက်ကိုယ့်ရဲ့အတန်ထွက်အနေထားကောင်းရှင်လို့ရှိရင်များများလေ့ကျင့်ပြီးပါလို့ကျွန်တော်တွေ့ရှင်ပါတယ်73 memory
memory memory မှတ်ဉာဏ်လူတစ်ယောက်ရဲ့မှတ်ဉာဏ်ကို memory လို့ခေါ်ပါတယ် memory memory မှတ်ဉာဏ်ဆက်လက် patience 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 စိတ်ဟေသိခံခြင်း patience patience စိတ်ဟေသိခံခြင်းနံပါတ်5 secondary secretary secondary ဆိုလက်ထောက်ပါနဲ့တရားရောက်ရဲ့ဒီလက်ထောက်ဖြစ်တဲ့ရုံးမှာကုမ္ပဏီဝန်ထမ်းတွေမှာကုမ္ပဏီအရာဟိုပိုင်ရှင်လက်ထောက် secretary တခုခုအတွင်းမှုပါနော် secure solution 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 ဖြေရှင်းချက်ပြဿနာရဲ့ဖြေရှင်းချက်ကို solution လို့ခေါ်ပါတယ်administration administration အုပ်ချုပ်ရေးဌာနတစ်ခုခုရဲ့ကုမ္ပဏီတစ်ခုခုရဲ့ administration ဆိုတာအုပ်ချုပ်ရေးဌာနဖြစ်တဲ့aspect aspect ကဏ္ဍရှုထောင့်လို့တွေ့ပြပါတယ်ကဏ္ဍရှုထောင့်အမျိုးမျိုး aspect all side of aspect ဆိုတာကဏ္ဍအမျိုးမျိုးတောင်းမျိုးစုံကပါနဲ့တောင်းမျိုးစုံကဘယ်ပေါင်းစုံကဏ္ဍနဲ့ကြည့်ရှုဖြစ်တယ်attitude attitude သဘောထားလူတစ်ယောက်ဤသဘောထားစိတ်နဲ့သဘောထားကို attitude လို့ခေါ်ပါတယ်director maternity director director ကျရုပ်ရှင်ရုံးမှာရုပ်ရှင်ဇာတ်ကားရိုက်တဲ့နေရာမှာ director ဆိုတာ director ဒီဇာတ်ကားတကားလုံးကိုတာဝန်ယူပြီးတော့လုပ်တယ်လို့ director အုပ်ချုပ်သူတွေ့ပြရပါတယ်ဒီပိုင်း community မှာဆိုရင် director ဆိုလို့ရှိရင်အုပ်ချုပ်သူတို့တွေ့ပြရပါတယ်အကျော်ကဒီစကလုံးတစ်လုံးပြကိုဒီနေရာပေါင်းစုံမှာကိုအသုံးချမှုနေရာမှာမူတည်ပြီးတော့အများကြီးတွေ့ပြရအောင်ကိုပြသုံးလို့ရပါတယ်personality personality personality လူပုဂ္ဂိုလ်ကြီးစိတ်ခံစားချက်ပါလူပုဂ္ဂိုလ်ရဲ့စိတ်ခံစားချက်မှာပုဂ္ဂိုလ်ဤစိတ်ခံစားချက်ပါလူတယောက်ရဲ့စိတ်ခံစားချက်စိတ်ခံစားချက်တဲ့အတိုင်းပြောလို့သူရဲ့စိတ်နဲ့သဘောထား personality စိတ်နဲ့သဘောထားပြောဖြစ်တယ်နံပါတ်22 psychology psychology တို့စိတ်ပညာကိုလေ့လာရဲ့ပညာရဲ့တရားရှိပါရဲ့စိတ်ပညာဖြစ်ပါရဲ့23 recommendation recommendation ထောက်ခံချက်လူတူတယောက်ကြီးထောက်ခံချက်တစ်ခါကြလို့ရှိရင်ကြောအလုပ်ဝင်ခါကြလို့ရှိခဲ့ဒီထောက်ခံချက်လိုရဲဆိုလို့ရှိရင်ထောက်ခံစာဆိုဒီ recommendation letter ကိုပြောဖြစ်တယ် recommendation ဆိုအင်္ဂလိပ်ပါဆိုရင်ထောက်ခံချက်လို့ဒီပြရ recommendation letter ဆိုရင်ထောက်ခံစာပါနော်ထောက်ခံစာဒီရွာဟာဒီပြီးခဲ့ဒီလူဆိုကောင်းနေလူတယောက်ဖြစ်ကြောင်းသူမဆိုးရလူတယောက်ဖြစ်ကြောင်းစာဖြစ်သူအကြောင်းကိုထောက်ခံမှုလိုရတဲ့ထောက်ခံစာလို့ဒီပြရပါရဲ့response response တုံ့ပြန်ချက်တူတယောက်ကြီးတုံ့ပြန်ချက်နံပါတ်25 selection selection researching တခုခုရွေးချယ်ပါနဲ့ပစ္စည်းစီမျိုးတွေက5မျိုးဖောက်နဲ့ကောက်ပြီးရွေးချယ်ရှုံးနဲ့ selection လုပ်တယ်လို့ခေါ်ပါတယ်26 shortage shortage ပြက်လက်မှုကိုပစ္စည်းပြက်လက်မှုလို့ဒီပြရတယ်ကိုပစ္စည်းကတော့ချစ်မှထိရဲ့ပစ္စည်း shortageအထက်မှာအရှိမတခုထည့်ခဲ့ဒါကိုပစ္စည်းပြက်လက်မှုသမောစာပင်ပြက်လက်မှုပါနော် shortage တမျိုးတွေကတော့ပြက်လက်မှုလို့တပြရတယ်29 version version တမျိုးပါနော် version တမျိုးဖုန်းလေးဆိုကျွန် version တမျိုးပြောခဲ့တယ် version ဖြစ်တယ်28 argument argument အငင်းပွားချက်အငင်းပွားကြတဲ့တယောက်နဲ့တယောက် argument လုပ်တယ်ပါနော်တစ်ဖက်နဲ့တစ်ဖက်ဟိုဘက်တစ်ဖက်လုပ်တယ် argument လုပ်တယ်ဆိုတာအငင်းပွားကြတယ်ပါနော်29 complaint တိုင်ကြားစာ complaint တိုင်ကြားစာတူတယောက်ကအလုံးမပြဿနာဖြစ်လို့ရှိခဲ့ complaint တက်တယ်လို့ခေါ်ပါတယ် complaint တိုင်ကြားစာ30 contract စာချုပ် contract စာချုပ်တယောက်နဲ့တယောက်အလုပ်သဘောအရာ contract လုပ်ကြတယ်စာချုပ်ချုပ်ခဲ့တယ်ဆိုရင် contract စာချုပ်လို့ဒီပဲရ31 emphasis အလေးထားချက် emphasis အလေးထားခဲ့32 highway highway ဆိုရင်လမ်းမကြီးပါနော် highway လမ်းမကြီးဆိုတာပြည်နယ်တစ်ပြည်နယ်နဲ့တစ်ပြည်နယ်လိုက်ခါမှာသုံးပြရဲ့ highway လမ်းမကြီးပါ33 loss အရှုံးပေါ်ပါနော်အဲ့လို assess loss အရှုံးတွေ34 membership membership အဖွဲ့ဝင်ခွင့်ရပါနော်35 possession possession ပိုင်ဆိုင်ခြင်းတခုတယောက်ဤပိုင်ဆိုင်ခြင်း mind possession မျိုးတခုကိုယ့်ရဲ့ပိုင်ဆိုင်မှုပါနော်တခုကိုပြရဖြစ်တဲ့ possession နဲ့ပြရဖြစ်တဲ့30 preparation preparation ကြိုတင်ပြင်ဆင်ခြင်း
Cutting position preparation. Cutting position. Alula bodo cutting position ne preparation ko ba. Stick again. Stick again. Kensa ba na takuku ke ge nge gen ro shi ge chicken stick solution ke gen ba. Pork stick so yan working ba na wo again ba takuku again lo pyo ya. Union ပြည်ထောင်စု38 Union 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 ပြည်ထောင်စု39 Agreement သဘောတူညီချက် AGREE Amended Agreement သဘောတူညီချက်40 Cancer CANC ရ Cancer ကင်ဆာမဟုတ်ပါ Cancer ပါ CANC ရ Cancer ကင်ဆာရောဂါမြန်မာပိုင်းဆိုကင်ဆာပါနော်အင်္ဂလိပ်မှာဆို Cancer လို့ခေါ်ပါတယ်ကင်ဆာမဟုတ်ပါ41 currency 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 ငွေကြေးတန်ဖိုး currency နဲ့တိုင်းတာပါ currency ငွေကြေးလို့ခေါ်ပါတယ် CURRENCY currency မဟုတ်ပါ currency ပါ42 employment EMPLOY employment အလုပ်ပါနော် employment အလုပ်43 engineering engineering engineer 44 entry အဝင် entry အဝင်တခုခုအဝင်ဆိုရင် entry လို့တဲ့45 interaction အပြန်အလှန် INTERACTION interaction အပြန်အလှန်46 measure measure ရောနှောထားသည်49 preference PREFERENC preference ပုံမနှစ်သက်သည်48 region data REGION region data အလိုက် data ဖြစ်တယ်49 republic သမ္မတနိုင်ငံ republic သမ္မတနိုင်ငံ IEPU BRIC republic သမ္မတနိုင်ငံ50 tradition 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 ရိုးရာယဉ်ကျေးမှု TRADITION tradition ရိုးရာယဉ်ကျေးမှု51 virus ပိုးမွှား VIRUS virus ပိုးမွှားများ52 actor actor မင်းသားဘာနဲ့တရုပ်ဆောင်မင်းသားဇကာတကာကြီးဇကာကိုဥဆောင်သူ actor မင်းသားဖြစ်တယ်53 classroom စာသင်ခန်း CLASSROM classroom စာသင်ခန်း54 delivery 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 ပို့ဆောင်သည်တစ်ခုခုကိုပို့ဆောင်ရဲ့ delivery 55 device DEVIC device စက်ပစ္စည်းလို့ဒီပြရတယ် DEVIC device စက်ပစ္စည်း56 difficulty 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 အခက်အခဲ DIFFICULTY difficulty အခက်အခဲ59 drama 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 58 election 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 ရွေးကောက်ပွဲ ELECTION election ရွေးကောက်ပွဲ59 engine engine set engine set 60 football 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 ဘောလုံးအသင်း football team ဆိုရင်ဘောလုံးအသင်း football ဘောလုံးအားကစားပါနော်ဘောလုံးအားကစားCausative guidance GUIDANC guidance လမ်းညွှန်မှု GUIDANC guidance လမ်းညွှန်မှု Causative hotel HOT ရဲ့ hotel ထဲကိုနေထိုင်နိုင်ရန်နေရာ Causative owner ပိုင်ရှင် OWN ရဲ့ owner ပိုင်ရှင် Causative priority ဦးစားပေး PRIORITY priority ဦးစားပေးစနစ် Causative protection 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 အကာအကွယ် PROTECTION protection အကာအကွယ်ပေးရ suggestion SUGGESSTION suggestion တိုက်တွန်းချက် tension tension တင်းမာမှု variation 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 ပြောင်းလဲခြင်းClassical anxiety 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 စိုးရိမ်ပူပန်ခြင်း anxiety စိုးရိမ်ပူပန်ခြင်း80 atmosphere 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 လေထုဖြစ်ပါတယ်လေထုဖြစ်တဲ့ ATMOSPHERE atmosphere လေထု81 awareness AWARE awareness နားလေသဘောပေါက်မှု AWARE awareness နားလေသဘောပေါက်မှုBATH bat noun ဆိုကြရေရှိုးခန်းဖြစ်ပါတယ် verb ဆိုလို့ရှိရင်ရေရှိုးသည်လို့ဒီပဲရ noun နဲ့ verb စကားလုံးတွေ့တဲ့သူညာလဲနာမ်နဲ့ကရိယာနဲ့ခွဲထားပါနာအဓိပ္ပာယ်ပြောင်းလာနိုင်83 bread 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 ပုံမှု
84 candidate CANDIDAT candidate ရွေးကောက်ပွဲဝင်ကိုယ်စားလှယ်လောင်း candidate CANDIDAT candidate ရွေးကောက်ပွဲဝင်ကိုယ်စားလှယ်လောင်း85 climate ရာသီဥတု CLIMAT climate ရာသီဥတု climate change ဆိုရင်ရာသီဥတုအပြောင်းလဲတော့ဒီပဲရတယ်လူတွေစီပြောနေကြတဲ့ climate change ဖြစ်တဲ့ဆိုခဲ့ရာသီဥတုပြောင်းလဲတဲ့ဒီပဲရတယ်comparison COMPARISON comparison နှိုင်းယှဉ်ခြင်း comparison နှိုင်းယှဉ်ခြင်းဖြစ်တဲ့89 confusion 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 မရေမရာဖြစ်တဲ့88 construction တိဆောက်ပုံဖြစ်တဲ့ CONSTRUCTION construction ဆောက်လုပ်ရေးလုပ်ငန်းဒီမှာတိဆောက်ခြင်းဖြစ်တဲ့89 elevator elevator တက်လေကာ80 emotion emotion စိတ်ခံစားမှု81 employee employee အလုပ်သမားemployer employer အလုပ်ရှင် employee အလုပ်သမား employer အလုပ်ရှင်ဖြစ်တဲ့83 gas gas အဲ့တဲ့လူတို့တယောက်ကအဲ့တဲ့ဖြစ်လာဆို gas လာပါနဲ့84 height height အမြင့်သောနေရာ85 leadership ခေါင်းဆောင်မှု LEAD က SHIB leadership ခေါင်းဆောင်မှု86 more MAL ဇီဒန် MAL ဇီဒန်89 manager MANG က manager ဖြစ်တယ်88 operation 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 ပြုလုပ်ပုံခွေးစိတ်ကုသခင်း89 recording IECORDING recording အတန်သွင်းမှတ်တမ်းတင်သည်90 sample နမူနာ SAMPL sample နမူနာ91 transportation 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 တည်ယူပို့ဆောင်ခြင်း92 charity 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 ရှုတဲ့သူများကိုကူညီပြီးတော့အသီးအဖွေးပါနဲ့ charity လုပ်တယ်ဒီကတော့သာသနာဝန်ထမ်းပုံစံမျိုးတွေ volunteer လုပ်တာမျိုးဖြစ်တယ် cousin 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 မောင်ကွယ်ညီကိုမောင်နှမ cousin မဟုတ်ပါ cousin ပါ94 disaster DISASTR disaster ဘေးအန္တရာယ်ဆလုံးမမှားနေပါတယ်တရားချက်နားလည်ပြီးပါဆလုံးကစင်မြဖြစ်ပါတယ်ဘေးအန္တရာယ်95 editor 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 စာတေးဖြတ်သူဖြစ်တဲ့တေးဖြတ်သူဖြစ်စာတေးပါနဲ့96 efficiency EFFICI efficiency အချိန်တိုတိုနဲ့အကျိုးများခြင်း99 excitement excitement စိတ်လှုပ်ရှားခြင်း excitement စိတ်လှုပ်ရှားခြင်း98 feedback feedback တူစားသုံးသူတုံ့ပြန်ချက်ဖြစ်တဲ့တခုခုတုံ့ပြန်ချက်ဖြစ် feedback 99 guitar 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 ဖြစ်တယ်နောက်ဆုံးတစ်ခုကတော့တက်တင်ခဲ့ရတယ် sorry ပါအောင်စုစုပေါင်း99လုံးဖြစ်ပါတယ်အလုံး100ပဲသတ်မှတ်ထားတယ်ပါ okay ကျွန်တော်တို့ဒီဝဟာဒီကိုလေ့လာခါရောက်စတာကိုကျေးဇူးတင်ပါတယ်ကိုနဲ့ဒီဗီဒီယိုရှယ်အသုံးဝင်ခါဆိုလို့ရှိခဲ့ကျေးဇူးပြုလို့ share လုပ်ပြီးမျှဝေပေးခဲ့ပါအောင်လို့အားလုံးကျေးဇူးတင်ပါတယ်နောက်ပိုင်းမှာလည်းဆက်လက်တွေ့ကြပါဦးမယ်လို့ bye bye see you at the next lesson